ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ Channel K ရုပ်သံလိုင်းနဲ့ AES မြန်မာတို့ကြီးမူကျင်းပတဲ့ Student Cup 2023 Women Badminton Championship ပြိုင်ပွဲကြီးအားဆိုရင်တော့ဒီနေ့မှာတတိယနေရာလူပွဲနဲ့ဘောလူပွဲစဉ်ကိုရောက်ရှိလာခဲ့ပြီပဲဖြစ်ပါတယ်ဒီပြိုင်ပွဲကိုတော့မြန်မာနိုင်ငံချက်တောင်ဖွဲ့ချုပ်အားကစားရုံမှာကျင်းပပြုလုပ်ခဲ့ပြီးတော့အသင်း၉သင်းကပါဝင်ရှင်ပြိုင်ကစားခဲ့ကြပါတယ်ဒီနေ့ရဲ့တတိယနေရာလူပွဲမှာဆိုရင်တော့ School of Music အသင်းနဲ့ MIUB အသင်းဘောလူပွဲစဉ်မှာဆိုလို့ရှိရင်တော့ MIUA အသင်းနဲ့ V Team KBTC တို့ကပါဝင်ပြီးတော့မှရှင်ပြိုင်ကစားကြတော့မှာပဲဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့နဲ့အတူတူအသင်းတွေကိုအားပေးလိုက်ကြအောင်ခင်ဗျာAh!
မင်္ဂလာပါညီမတို့က MIU ပါညီမတို့ MIU ကိုစားပြုအနေနဲ့ဒီ student cup မှာဝင်ပြိုင်ခဲ့ပါတယ်အခုဒီမှာ champion ရသွားရတော့လဲအကုန်လုံးကအသင်းသားရဲ့အကုန်လုံး MIU ကိုစား MIU ကလူတွေရောလားပြည့်လူတွေအားလုံးကျေးဇူးများရတင်ပါတယ်ညီမတို့လည်းအရင်ကပီတီဖြစ်ပြီးဝမ်းသာရပါတယ်အခုဒီမှာအားလုံးလားပြည့်ရဲ့ဒီ MIU ကျောင်းကရောတခြားအဖက်ဖက်အသီးသီးကနေလာပြီးတော့ support လုပ်ပေးတဲ့လူတွေအားလုံးဒီပြိုင်ပွဲကြီးကိုဖြစ်ပြအောင် season ပေးတဲ့လူတွေရောကျောင်းဆရာဆရာမတွေအားလုံးကျေးဇူးများရတင်ပါတယ်လို့ဟုတ်အခုအားလုံးဘလိုလေးนี่ခစားချက်လေးပြောကြပါချန်ပီယံရသွားတော့ MIU နေနဲ့ပြောပါညင်းပြောဟုတ်ညင်းပြောပါဟုတ်ညင်းပြောပါဟုတ်ဒီမှာနေတဲ့အတွက်လည်းညင်းချစ်စုတင်ပါတယ်ဗောနော်ဟို channel K ရောဟို AES ကရောအကုန်လုံးချစ်စုတင်ပါတယ်ဒီရှင်ပြိုင်နဲ့ညီမတို့နဲ့ရွေးတူတငယ်ချင်းညီမရောအမရောဒီမှာ women double မှာလာဝင်ပြိုင်နေတခြား AES KPDC အကုန်တခြားအကြောင်းတွေအားလုံးကျေးဇူးများကြီးတင်ပါတယ်လို့ညီမတို့ကဒီ team KPDC ကဒီအဖွဲ့ဝင်၄ယောက်ပါဟုတ်ညီမနာမည်က Amy ထွတ်ပါဗောအခုဒီညီမတို့ဒီ AES ရဲ့ women badminton ရှင်ပြိုင်ပွဲမှာညီမတို့ဒုတိယဆုအနေနဲ့ရခဲ့တယ်ဒီအတွက်လည်းနောက်ထပ်ပြိုင်ပွဲရှိလာတိုင်းမှာအကောင်းဆုံးဒီထက်ပိုပြီးပထမရေရအောင် champion တွေရအောင်လဲထပ်ပြီးစူးစမ်းသွားပါအောင်မယ်ဒီလိုမျိုးပြိုင်ပွဲတွေလည်းများများကျင်းပပေးဖို့အတွက်ညီမတို့ဘက်ကလည်းအများကြီးတောင်းဆိုချင်ပါတယ်ပြီးတော့ဒီညီမတို့ဒီ train ပေးတဲ့ဆရာကိုလည်းကျေးဇူးတင်တယ်ပြီးတော့ညီမတို့ဒီ KPDC ကနေညီမတို့ကိုဒီပံ့ပိုးပေးတဲ့ဒီ team KPDC ပေါ့ KPDC ကနေဟိုဝန်ထမ်းတွေကိုလည်းအများကြီးကျေးဇူးတင်ပါတယ်ရှင်ဟုတ်ပရိသတ်များအတွက်ဒီနေ့အစီအစဉ်ကနေပြီးတော့ Student Cup 2023 Women Badminton Championship ပြိုင်ပွဲရဲ့တတိယနေရာလူပွဲနဲ့ဘလူပွဲစဉ်တွေကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ဒီပြိုင်ပွဲမှာဆိုရင်တော့ပထမဆုံး Champion ဆုကိုတော့ MIUA အသင်းဒုတိယဆုကိုတော့ Team KPTC နဲ့နောက်ဆုံးတတိယဆုကိုတော့ကျွန်တော်တို့ MIUB အသင်းကနေပြီးတော့အသီးသီးဆုခုရရှိသွားကြတာပဲဖြစ်ပါတယ်။ဒီနေ့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ပရိသတ်တို့တယောက်ချင်းစီတိုင်းအောင်လဲကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ။